မောက်ရှန်ကုန်မီဒီယာကနေနိုင်ငံတကာသတင်းဖြစ်တဲ့တရုတ်နိုင်ငံရဲ့အကူအညီပေးမှုကဖိလစ်ပိုင်အဓိကအခြေခံအစအဦးအစင်မြင့်တရားတွင်အထောက်အကူဖြစ်ကြောင်းထူးတာတေးပြောကြားတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။တရုတ်နိုင်ငံဆိုရမှအကူအညီတည်ဆောက်ပေးသောဖိလစ်ပိုင်နိုင်ငံဗင်နွန်နိုအင်ထရက်စ်မျိုးရိုးမြေကူးတံတားစီမံကိန်းဖွင့်လှစ်ပြည့်စုံခြင်းအခမ်းအနားကိုဧပြီလ5ရက်ကမနီလာတွင်ကျင်းပခဲ့ပါတယ်။အဆိုပါအခမ်းအနားကိုဖိလစ်ပိုင်သမ္မတထူးတာတေးတက်ရောက်ခဲ့ပြီးကျေးဇူးတင်စကားပြောကြားခဲ့ရာ၎င်းစီမံကိန်းဟာဖိလစ်ပိုင်အဓိကအခြေခံအစအဦးများအစင်မြင့်တရားတွင်အထောက်အကူဖြစ်စေကြောင်းဆိုပါတယ်။၎င်းစီမံကိန်းဟာမနီလာဒေသလမ်းပတ်ဆက်သွယ်ရေးကိုအဆင်ပြေချုံးမွေ့စေကြောင်းသွားလာရရင်လွဲကူအဆင်ပြေစေသလိုဖိလစ်ပိုင်စီးပွားရေးပြန်လည်နှိုးထားရန်အတွက်အထောက်အကူဖြစ်စေကြောင်းထူးတာတေးကပြောကြားခဲ့ပါတယ်။ဖိလစ်ပိုင်နိုင်ငံဆိုင်ရာတရုတ်နိုင်ငံသံအမတ်ကြီးဝမ်ရှိလန်ကမတ်စကာပြောကြားရရင်တရားကြီးတိဆောက်ပီစီဖွင့်လှစ်နိုင်ခြင်းဟာရဝန်းနဲ့ပိုလန်မှာအဆိုပြုချက်နဲ့ဖလော်ဗိုင်ရဲ့အကြီးအကျယ်အထူးတည်ဆောက်မှုအစီအမံကိန်းချိတ်ဆက်မှုရဲ့တိုးတက်မှုကြီးဖြစ်ကြောင်းဒေသအပြန်အလှန်ချိတ်ဆက်မှုကိုအောက်ကောက်စွာမြင့်တင်ပေးနိုင်မှာဖြစ်သလိုဖလော်ဗိုင်စီးပွားရေးနဲ့လူမှုဘဝပြန်လည်ကောင်းမွန်ရေးအတွက်တွန်းအားဖြစ်ရာပြည်သူချင်းစိတ်ချင်းဆက်နွယ်ရေးနှစ်နိုင်ငံပြည်သူများအကြားယုံကြည်မှုနဲ့ချစ်ကြည်ရေးပို့ပြီးနှက်ရှိုင်းရေးအတွက်အကျိုးဖြစ်ထိုးစေကြောင်းပြောကြားခဲ့ပါတယ်။လာမယ့်ကာလများအတွင်းပို့ပြီးများပြားသောတရုတ်ဖလော်ဗိုင်ပူပေါင်းဆောင်ရွက်မှုအစီအမံကိန်းများအကောင့်အထည်ဖော်ဆောင်မှာဖြစ်ရာပြည်သူအကျိုးဖြစ်တော်အောင်ပြောင်းလဲဆောင်ရွက်တော့မှာဖြစ်ကြောင်းပြောကြားခဲ့ပါရရှင်။